เรียติวซอนิกายูเชียติมาปาวิยาผู้เป็นพิเศษปงซาอัตเนสซาชินโลเป็นพิเศษตรอยาสไตน์โกลงว่าดัสไซอัตเพียวยองเลปิจาบารีมาจ่าติมีกาดิโลตุยาเดติยาวกรอดิจมฮาเป็นพิบารีตุยาดัสไซแฮมเป็นอัตเจ้าอาลงกาอาอัตเนตัวยาปีตุยูเชียมูเบอัตเมาลงว่ากูดัสไซอัตเนปอลาดาพิบารีตุเซกาวเนี่ยงี้สิผู้อัตเววิเตอังลงยาปีตะชูอนุปิยาชินิโลมิโออัตาเยตุสุดามโหเวเนตะเกกูอัปเปมากรายวาอကိုယ်တိုင်ဝိတ်တက်အောင်စူးစမ်းခဲ့ရပါဒီဒရမာကဝက်ဆိုက်အပေါ်မှာပြန့်နှံ့ပြီးသားဖြစ်လို့လူတွေရဲ့မျက်လုံးအထဲမှာဆိုရင်ဆက်ကောင်စတိုင်ကိုမြင်ပြီးသားဖြစ်နေတာကြောင့်ဒီဆက်ကောင်နဲ့လောဝကိုချွတ်ဆွတ်တူနေအောင်30ကီလိုဂရမ်လောက်ဝိတ်တက်အောင်လုပ်ခဲ့ပါရင်ဒါကအခက်အခဲရှိပေမဲ့သူ့အတွက်တော့အလွယ်တကူအောင်မြင်သွားခဲ့ပါရင်ဒီလိုမျိုးလောရတာကိုသူ့ကိုယ်တိုင်ကလည်းနှက်တက်ပြီးတော့ဒီလိုမျိုးဝိတ်တက်အောင်စားရတောက်ရတာကိုလည်းပျော်ပါတယ်လို့ပြောပါရင်သူ့အနေနဲ့ဆက်ကောင်ဘောင်းဆုပ်လို့အမြန်ဖြစ်ရှင်နေပြီးတော့ပိုဝိတ်တက်လေသူနဲ့ပိုပြီးတူလာပါတယ်လို့ခံစားမိတဲ့အကြောင်းပြောပါရင်းပိုပြီးအံ့အားတင်းစရာကောင်းတာကသူ့ရဲ့ Instagram မှာပုံနေတင်ထားပြီးတော့သူ့ရဲ့ဝိတ်တွေကပြန်ကျသွားပါရင်းပိုပြီးဆွဲဆောင်မှုရှိလာလို့ပရိတ်သတ်တွေကတော့သဘောကျပြီးသူ့ရဲ့စက်ကောင်အပေါ်အားထုတ်မှုအတွက်လည်းရှိကြပါရင်းတစ်ဖက်မှာလည်းပတ်စိုးကျွန်းဟာသူ့ရဲ့ရုပ်ရှင်အသစ်ဖြစ်တဲ့ Concrete Utopia အတွက်ဝိတ်ချရအောင်မှဖြစ်ပါရင်းရုပ်ရှင်ကစိတ်လှုပ်ရှားစရာသဘောဝဘီအန်ဒီရဲ့စက်ကားဖြစ်လို့အရှင်ပြကွက်တဲ့အများကြီးပါဝင်မှာဖြစ်ပါရင်းဒီဆက်ကောင်နဲ့ကိုက်ရစီဖို့9ကီလိုဂရမ်လောက်ဝိတ်ချရပြီးအခက်အခဲမရှိအောင်မြင်ခဲ့ပါရင်းဒါပေမဲ့မျောလင့်မထားတဲ့ဘေးထွက်ဆိုးကျိုးတစ်ခုနဲ့ကြုံရပါရင်းအဲ့ဒီနောက်ဝိတ်ချပြီးသူကြုံတွေ့ရတဲ့အခက်အခဲတွေကိုအင်တာဗျူးတစ်ခုမှာပြောပြထားပါရင်းသူ့ရဲ့ပြောပြချက်အရရုပ်ရှင်ဟာဆောင်းရတီမှာရိုက်ကူရမှာဖြစ်ပေမဲ့လည်းအားလုံးကိုနွေရတီမှာပဲရိုက်လိုက်ကြတယ်လို့ပြောပါရင်းဒီတော့အလုံးလုံးရတာကပုံမခက်ခဲစေတယ်လို့ပြောပါရင်းနွေလေခေါင်ခေါင်ကြီးမှာဆောင်းရတီအဝတ်အစားထူးထူးကြီးဝယ်ရတဲ့အတွက်အစင်တော့ပြေပေမဲ့လည်းသူ့ရဲ့ကျန်းမာရေးကိုတော့ထိခိုက်လာတယ်လို့ပြောပါရင်း9ကီလိုဂရမ်လောက်ဝိတ်ချထားရတဲ့အတွက်တခါတလေခေါင်းနဲ့မူးနောက်တာမျိုးကြုံရတယ်လို့ပြောပါရင်းတခါမှမခံစားဘူးတဲ့ဆက်ကောင်စိတ်ခံစားချက်မျိုးကိုလည်းတစ်ဖက်ကလိလစန်းစစ်ရသေးတယ်လို့ပြောပါရင်းရုပ်ရှင်ရိုက်ပြီးတဲ့အခါမှာတော့နလန်ပြန်ထားအောင်မနေစူးစမ်းရုံးကန်ခဲ့ပါရင်းဒါပေမဲ့တစ်ဖက်မှာလည်းဝိတ်ချထားလို့အကျိုးကျေးဇူးတချို့ကိုရရှိပါရင်းသူ့ရဲ့ခန္ဓာကိုယ်ဟာပို့ပြီးတော့ကြန့်ခိုင်တန်ဆွမ်းမှကြောပြည့်ပြည့်လာပါရင်းသူ့ရဲ့ပုံမှန်ကိုယ်အလေးရှိရင်86ကီလိုဂရမ်ရှိတယ်လို့သူကပြောပါရင်းဒါပေမဲ့ဝိတ်တွေအဲ့ဒီလောက်ကျသွားတဲ့အတွက်နွေလေခေါင်ကြီးမှာသူ့ရဲ့အခြေအနေကိုမနဲ့ထိန်းထားရပါတယ်လို့ပြောပါရင်းဒီလိုမျိုးအစာရှောင်လေ့ကျင့်ခန်းလုပ်ပြီးတော့ဝိတ်ကြအောင်လုပ်ရတာကမလွယ်ပေမဲ့တခြားကြီးကြီးမားမားပြဿနာတော့မရှိပါဘူး Kim Tae-wee ဟာနေ့အနေငယ်အတွင်းသဘင်ပုံစံအမျိုးနဲ့တရုပ်ဆောင်ပြောက်ကွက်တွေကိုပြသသွားခဲ့ပါရင်းသူမရဲ့စံပြရုပ်ရှင်ဖြစ်တဲ့ Baby Band မှာဆိုရင်တော့ Nahidu အဖြစ်ကနေ25 21မှာဆိုရင်တော့ Revenant အဖြစ်ကန်နဝင်ဆန်းဆန်းပုံစံဖြစ်သွားပါရင်စက်တင်ဘာ5ရက်ကိုရီးယားက Prada ပွဲအတွင်းမှာသူမကိုလုံးဝပုံစံအတင်းနဲ့တွေ့ရတဲ့အတွက်အာအတင်းစရာဖြစ်ခဲ့ပါရင်သူမရောက်လာတဲ့အခါမှာတော့သူမရဲ့စပင်တိုဒီဇိုင်းအတိတ်ကြောင့်ပရိတ်သတ်တွေကအံ့ဩခဲ့ပါရင်ဒီပုံစံမျိုးကိုအရင်ကပြင်ဆင်ခဲ့ဖူးပေမဲ့သူမကိုစပင်အရှင်နဲ့ပဲတွေ့ကြရတာဆိုတော့ပရိတ်သတ်တွေကိုရေရွတ်တဲဖြစ်စေခဲ့ပါရင်နောက်ထပ်တယောက်ကတော့ကြောင်ညိုပင်ပဲဖြစ်ပါရင်2021ခုနှစ်သူမရဲ့ရုပ်ရှင်ဖြစ်တဲ့ဝမ်ချန်ဆိုမှာသူမရဲ့ထူးခြားပြောင်မြောက်လာတဲ့ဟန်ပန်တွေကိုချပြခဲ့ပါရင်အားလုံးကလည်းသဘောကျခဲ့ပြီးတော့သူမရဲ့ဒရမာအများစုမှာအဝတ်အစားတန်တန်ပဲပြတ်နဲ့လိုက်အောင်စပင်အရှိရှိနဲ့နန်းဆန်ထားပါရင်2021ခုနှစ်မှာဆိုတော့ကလစ်ရုပ်ရှင်အတွက်စပင်အတုံညခဲ့ပါရင်ဒါပေမဲ့နောက်ထပ်ရုပ်ရှင်ခော့ပွဲမှာဆိုတော့ကိုဝဲစတိုင်ညလိုက်ပါရင်ရုပ်ရှင်စက်ချောင်းကလည်းအစိုးရကရုပ်ရှင်တွေအပေါ်စန်းစာအရန်တင်းကျပ်ခဲ့တဲ့1980ပြည့်လွန်နှစ်တဲ့အကြောင်းကိုရိုက်ကူးထားတာဖြစ်ပါရင်2023ခုနှစ်မေလအထဲမှာဆိုတော့ကဘာတဝမ်ရုံမတင်ခင်ကကင်ရုပ်ရှင်ပွဲတော်မှာအဆင့်86ကရက်တည်ခဲ့ပြီးနောက်ပိုင်းမှာဆိုတော့ဆစ်ဒနီရုပ်ရှင်ပွဲတော်မှာဝင်ပြန်ခဲ့ပါရင်သူမကစပင်အတူနဲ့ပဲတနစ်လောက်ကျသွားပါရင်အဲ့ဒီနောက်မှာတော့နောက်မင်းသမီးတယောက်ကလည်းစပင်အတူနဲ့ပေါ်လာပါရင်သူကတော့လီယိုမီပဲဖြစ်ပါရင်သူမဟာရုပ်ရှင်လောကမှာဆိုရင်73နှစ်ရှိပြီဖြစ်ပြီးအဓိကတရုပ်ဆောင်အဖြစ်တော်လကဆက်ဖို့အနေနဲ့တော်လကောင်ပေါဝင်ပါလိမ့်ဒါပေမဲ့2021မှာဆိုတော့ Squid Game Drama မှာတရုပ်ဆောင်ပြီးအတော်ကလေးကိုနာမည်ကြီးလာပါလိမ့်ကျင်ယွန်နေရာမှာတရုပ်ဆောင်ပြီးတော့ပရိတ်သတ်တွေကိုတင်ပိုက်နိုင်ခဲ့တာဖြစ်ပါလိမ့်ဂျွန်ဟုံယွန်နဲ့စပင်ကီကလည်းတူပြီးတော့သူတို့နှစ်ယောက်ဟာညီအမဝေလို့လည်းအထင်ခံခဲ့ပါလိမ့်2022မတိုင်ခင်ကထွက်ခဲ့တဲ့ We All Dab ရုပ်ရှင်မှာသပင်အရှင်နဲ့ကြက်တီရရှိတရုပ်ဆောင်ခဲ့ပါရင်ဒီနေ့မှာတော့သူမဟာသပင်အတူပုံစံပြောင်းပြီးတမျိုးစမ်းတက်ပြီးပြောင်းလဲထားပါရင်နောက်လာမဲ့ Drama Set က Strong Game Namson မှာသူမကအဓိကစက်ကောင်ဖြစ်နေတရုပ်ဆောင်မှာဖြစ်ပါရင်အော်တိုဘာလမှာထွက်ဖို့ရှိပြီးတော့သူမရဲ့တရုပ်ဆောင်မှုတွေကပြောစရာလိုမယ်မထင်ပါဘူးနောက်ထပ်တယောက် Kim Hyun Soo ကတော့ကိုရီးယားမှာလူကြိုက်အများဆုံးဆိုတာပြောစရာမလိုအပ်ပါဘူးရုပ်ရှင်လောကမှာနှစ်ပေါင်း40လောက်ရှိပြီဖြစ်ပြီးတော့အသက်53နှစ်အရွယ်သူမဟာငယ်ဝချောမောနေဆဲပဲဖြစ်ပါရင်အမြင်အယုံကလွဲရင်တော့သူမရဲ့တရုပ်ဆောင်မှုဆွေဆောင်ရမှုတွေကြောင့်ရိုက်သမျှကားတိုင်းလည်းပေါက်ခဲ့ပါရင်ဒီနေ့မှလည်းထင်မှတ်ထားတဲ့ဟန်ပန်နဲ့ပရိတ်သတ်တွေကိုအံ့အားသင့်အောင်လှုပ်ပြလိုက်ပြန်ပါရင်ဒီလိုမတူတဲ့ပုံစံတွေနဲ့တရုပ်ဆောင်ပြည်ရဲ့နောက်မှာတော့အသက်ကအရေးအတွက်တာဖြစ်ပြီးသူမရဲ့တရုပ်ဆောင်နိုင်စွမ်းကိုရိုက်ချိုးမဖြတ်စည်းနိုင်ဘူးဆိုတာအသက်တွေထူပြသွားခဲ့ပါရင်
နောက်ထပ်တစ်ယောက်ကတော့ကင်ဟီရိုရာပဲဖြစ်ပါရင်ဒက်ကလိုရီဆက်ကားမှာတရုတ်ဆောင်မှုကအကောင်းကြီးမဟုတ်ပေမဲ့လူဝိုင်းတတိထားမိအောင်ဖြစ်သွားစေတာကအမှန်ပဲဖြစ်ပါရင်ဒီဆက်ကားအပြီးသူမရဲ့ Instagram မှာတက်လာတဲ့ပုံကြောင့်အားလုံးကအော်အော်သွားခဲ့ပါရင်စပင်းတုံညပြီးတော့အာကစားဝတ်စုံနဲ့ဆိုတော့မမမီနိုင်လောက်အောင်ဖြစ်သွားခဲ့ပါရင်အဲ့ဒါကဒါ Uncanny Counter သူကောင်တာဖွင့်ရုပ်ရှင်ရဲ့အစခြေလမ်းလို့လည်းပြောလို့ရပါရင်အဲ့ဒီအထဲမှာချစ်ချင်းစရာမကောင်းတဲ့လူဆိုးမလေးကယ်လီနီယာမှာပါဝင်ပြီးတော့လူတွေကိုအကြောင်းပြချက်မရှိဘဲလိုက်လံဒုက္ခပေးတဲ့ဗီလိန်မျိုးပဲဖြစ်ပါရင်သူမရဲ့စပင်းကလွဲလို့ကုတ်အင်ကြီးတက်တော့ကိုဝတ်မျက်ခွန်ကပ်ပြီးတော့နှာခမ်းမှာလည်းကွင်းကိုဝတ်ဆင်ထားပါရင်သူမရဲ့စက်ကောင်စတိုင်ကမျက်နှိုးစရာမကောင်းပေမဲ့သူမရဲ့အသွင်အပြင်ကတော့ပရိတ်သတ်တွေကခြိုက်ပါရင်ဒီအန်ကန်နီကောင်တာသူကောင်တာဖန့်ရုပ်ရှင်စက်ကားနဲ့ပဲပရိတ်သတ်ကိုဆွဲဆောင်နိုင်တဲ့နောက်ထပ်တယောက်ကကင်ဟွန်ဝတ်ပဲဖြစ်ပါရင်သူကလည်းဝင်းလီချမ်းဆိုတဲ့စက်ကောင်အဖြစ်လူဆိုးနေရာကနေအတူတယောက်ဆောင်ထားတာဖြစ်ပါရင်ဆက်ကောင်ရဲ့စိုက်ကိုနဲ့ထူဆန်းတဲ့သဘောတဘဝကိုအကောင်းဆုံးတယောက်ဆောင်ပြသွားနိုင်ခဲ့ပါရင်ဘီလိန်စရုပ်ပေါ်စေဖို့အတွက်သူ့ရဲ့စပင်းမြက်ခိုးမွေးအားလုံးကိုချေမုံပြင်ဆင်ခဲ့ရပါရင်ဒါပေမဲ့တကယ်လက်တွေ့မှာဆိုတော့ဖန်တာပြင်ပေါ်ကဇေယျနဲ့လုံးဝကိုမတူပါဘူးအရန်ကိုချောမောလှပပြီး K-pop idol ထက်တောင်မှကြော်လွားနိုင်တယ်ပါရင်ဆက်ကအထဲကလို့စပင်းပုံစံကအချွန်အတက်တွေမဟုတ်ဘဲနဲ့စပင်းကိုရှေ့ရောဘေးရောချထားတဲ့အတွင်အပြင်နဲ့မြင်ရမှာဖြစ်ပါရင်လူတယောက်ဟာစပင်းကိနဲ့မိကကြောင့်လုံးဝကိုပြောင်းလဲတွားရတာကမယုံနိုင်လောက်အောင်ပဲဖြစ်ပါရင်ပရိသတ်ကြီးကိုရေးပုံစံတင်တဲ့ဘသူကပူကြည့်ကောင်းပြီးတော့ဘတူရပုံစံကတင့်ကိုအာအတင့်သွားစလဲဆိုတာကွန်မန့်ထဲမှာဝင်ရောက်ရေးပြီးတွားနိုင်ပါတယ်ကြည့်ရှုပေးတာပရိသတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ